အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆရာကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆရာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဘေးလင်ဟောဆရာများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲ့မီအောင်တစ်ချက်လောက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဖေးရင်ဆရာကြီးများရဲ့ဟောဆရာများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တဲ့လအတွက်ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညာရကန်ချာမကန်စာတာဟော့စတန်လေးတစ်ခုကိုလွင်ထုဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘူထွဲလာရဲ့ကန်ချာမကန်စာတာတွက်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းအရှက်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့ပနမဆုမကောင်ဆိုတော့မြတ်တာပို့တာအတ္တနော်ခုတကားဆလနာစင်ရမှာကတော့တောက်ကြအသားသမီးများအတွက်ဆရာကြီးရန်တိုင်းထွန်းရဲ့တလစာဖေးရင်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နေနဲ့လည်းတစ်ခုကတော့တောက်ကြအသားသမီးများဖြစ်ပါတယ်ဆရာရဲ့ဖေးရင်မင်းအပရိသတ်ထမင်းချင်းများတောက်ကြအသားသမီးများအားလုံးကိုစိတ်နှပြချမ်းမချမ်းသာကြပါစေနော်တောက်ကြအသားသမီးများခင်ဗျာတပူတွဲလာမှာဆရာအနေနဲ့ญาติချိုးစီနှက်ခတ်ญาติချိုးခွင်းနေကြိလိုက်တဲ့အခိုက်လာပြီလာခွဲလာစားလာဆုပ်ญาติချိုးနှက်ခတ်တွေကြိလာမှာဆိုလို့ရှိရင်ပျော်ရွှင်မှုနဲ့နဲ့အားနဲ့မယ်လူမှုရေးပြဿနာရှေ့ရှင်းရမယ်အဆောဆောရုံမဖက်ခံရမယ်အိမ်တော်ကြီးမသိမပြတ်မပြေမလည်တာဖြစ်မယ်အိမ်မွာဆင်းသွားရတာသားသမီးမိသားစုကလေးသူငယ်တို့နဲ့ပြဿနာတစ်ဝေးတစ်ပိုက်ကြုံတာခါသည့်ခံစားရတာအိမ်တော်ကြီးမတရားရတာကြုံတွေ့ရတတ်တဲ့တဘူတွဲလာဖြစ်တတ်ပါနဲ့အဝေးဆုံးတဏှာထွက်ခွာရတာတဏှာဖြင့်ရေချမြေချတိုင်းချပြီချပြီပါခရီးဆိုင်တို့အောင်မြင်မယ်အဝေးဆုံးကိုထွက်ခွာရတတ်တယ်ဝမ်းနဲ့မှုကြွယ်ခဲမှုတွေကြုံတွေ့ရတတ်တယ်မိဘရင်ခွင်နဲ့ဝေးခွာသွားတယ်တဏှာဖြင့်မမျောလင်ပတ်မထမဖက်နဲ့အိမ်တော်ရသားကြမယ်တာသမီးရှင်ပြုနာသအကျိုးထုမယ်မမျောလင်ပတ်အိမ်ဆောက်ရတာအိမ်နိုင်သူပတ်နဲ့ရိုက်ကြောင်းဆောင်တဏှာဖြင့်အိမ်တည်တက်ကောင်းကျိုးထုတွေခံစားရမယ်လာတလာတော့ဖြစ်ပါတယ်အဓိကတော့အိမ်တော်ရေးနံပါတ်1မသားရဘူးစီပွားရေးနဲ့ပတ်သက်ပြီးငွေချေးနဲ့ပတ်သက်ပြီးဒီတပ်ဖို့တွက်လာမှာစီပွားလုံကနဲ့ကြာစင်တက်ပါတယ်နော်ဘလောက်ပဲစူးစားစူးစားစဆတောက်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 စဆလုံမင်းသားဖြစ်ရတတ်တာအကျိုးထုပေါပေါချင်းမရှိတာကြုံတွေ့ရတတ်တယ်နဲ့နဲ့လေးစိတ်ထိကိုက်မှုတွေကြုံတွေ့ရတတ်တယ်စားမဝင်အိမ်မပြောဖြစ်ရတတ်တယ်အတွေ့များတာတွေပေမန်းမှုနှိမ့်ဆက်မှုတန်ရတယ်ရှင်ဝါခါသည့်ခံရတတ်တယ်တပ်ဖို့တွက်လာလေတလာဖြစ်နေတော့တွေးမြင်တယ်။အဲကျမကြီးမှဆိုလို့ရှိရင်စာနေနဲ့စာတာဆက်ဆက်တာဆိုရင်ခါယူခါဆက်ခါခိုက်ခါနာတတိထားရမယ်။ရေရှိုးမတာအဖျားကြီးတာစေုံစေကံကုသခံယူရတာစေုံစေကံတွားရခြင်းနေကြုံတွေ့ရတတ်တယ်။အစာတောက်ဂရင်ပြတ်တတ်တယ်။အစာတောက်နဲ့ပတ်သက်ပြီးအဆင်မပြေတတ်ဖို့အော်အံမှုမအစာအစိတ်တင်းနာတွေတောင်မှအခမ်းမသိရင်ကြုံတွေ့ရတတ်တဲ့လတလာဖြစ်နေလို့တတိထားပေးမယ်။အလို့အကင်ကတော့လာပြီကြောင်နောက်ပိုင်းမှာအဆင်ပြေမယ်။တစ်ပတ်နှစ်ပတ်သုံးပတ်လောက်ကတော့အဆင်မပြေတဲ့ပုံ။သုံးပတ်မြောက်လေးပတ်မြောက်နောက်ပိုင်းမှာလာပြီကြောင်3နှစ်5ရက်နောက်ပိုင်းမှာစီးပွားရေး၊ရောင်းဝယ်ရေးလုပ်ငန်းအဆင်ပြေမယ်။နှစ်နှစ်လေးအညမ်းမှာပါနေတာကတပူတွဲလာမှာ။တောက်ကြသားသမီး။တနင်္လာသားသမီးအညမ်းပိုင်းလေးမှာနေပါနေတယ်။တပူတွဲလာမှာအမြင့်ဆုံးမှာပါနေတာကအင်္ဂါဘုတ်တော်ခုစက်နေ3နှစ်နဲ့ကအမြင့်ဆုံးမှာရောက်နေတယ်။ကောင်းကျိုးထုဖို့ကံမြင့်ဖို့ကိုယ်တော့ကတော့ပါဝင်နေတာတွေ့မြင်လာရတယ်။အဲ့တော့ဆရာရဲ့ဗီဒီယိုလေးဓမ္မင်းရှင်များတောက်ကြသားသမီးများခင်ဗျာ။အကျိုးပေးခဲ့ငန်းနာအဖြစ်ဆရာအနေနဲ့စာတာဆက်ဆက်တာအခိုင်အမာဆိုလို့ရှိရင်၃ငန်းနာ၊၈ခန်းနာ၊၃ညခန်းနာတို့အကျိုးပေးမယ်။၃၈၃ညအကျိုးထုတ်မယ်။အကျိုးပေးလိုက်မယ်။ကောင်းကျိုးထုတ်မယ်။
နောက်တစ်ပုတ်ထွက်လာမှာမိမိကိုတဖန်အကောင်းချုပ်ပြုရမယ်နေနဲ့မှာဆိုလို့ရှိရင်စာတာဆက်ဆက်တာဆိုလို့ရှိရင်တနင်္လာစနေတို့တဖန်ပုတ်ကိုအကျော်ပိတ်မယ်တနင်္လာသာသမီစနေသာသမီတို့ရဲ့မမျော်နေပဲတိကျနားလဲတာပေကံစာနာကိုကြီးထောက်ပါမှားစားတာတို့ကြုံတရားတက်မယ်မမျော်နေပဲနဲ့သူတို့နဲ့တွေ့ဖက်ပြီးတော့လုပ်ငန်းကြီးတွေအဆင်ပြေတာမျိုးတွေကြုံတွေ့ရမယ်ကုသိုလ်ကံတဖန်ထူးခြားလာမယ်တပုတ်တွဲလာဆန်းရက်တော်တော်ကောင်းတပုတ်တွဲလာပြိကျော်ရထမတော်တော်ကောင်းကြောင်ကြီးဝယ်ကြီးလုပ်ငန်းစီးပွားတွေအဆင်ပြေအောင်မိမိရမွေးနာတောက်ကြနေမှာဆိုရင်မပြတ်မပတ်တန်ခါရဟန်းအရှင်သူမြတ်တော်တော်လကောက်မိမိနဲ့အိမ်မှာတော်လကောက်တကြားတထုတ်တကြားလှုပ်ပေးပါတကြားအားဖြင့်ပေါ့နော်အစိတ်သားငါးသက်တာတကြားထုတ်လေတထုတ်မပြတ်မကွက်စင်းရချမ်းသာလူမျိုးမွေဘာသာမွေတက်ဆုံတဦးတယောက်ကိုမပြတ်မကွက်လှုပ်ပေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေဒီလိုလူတန်းကျင်အဖြစ်ဘာကောင်းချို့တွေဖြစ်မလဲကျိုးစေကျိုးနေနဲ့ကင်းမန်ကုသိုလ်ကံနေကောင်းမန်ကံ့ညာနေတာတွေလပိတ်နေတာတွေစားတာမကောင်းတာတွေဘေးဆိုးရဆိုအန္တရာယ်ဆိုတွေကင်းစင်ဝိမယ်ပျော်ရွှင်နိုင်မယ်စိတ်ချမ်းသာနိုင်မယ်ဝမ်းသာရမယ်ကုသိုလ်ကံအားထုတ်ထူးခြားမယ်မင်္ဂလာပါဆရာရဲ့ပေဒီမေဖမင်းချက်တောက်ချသားသူများကိုစိတ်နဲ့ဖြာချမ်းသာချမ်းသာတော်မူကြပါစေလို့ဆရာဒီနေကနေဆုမကောင်းဆုတောင်းမြတ်တာပို့တာအပ်တယ်နော်ကျွန်တော်တို့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အားဆိုရင်ဒီဟောခင်ဗျာဘုရားပြုစားပြီးပြဆက်ပေးတဲ့ချန်နယ်ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့လို့